ပြည်ချစ်သူများအားလုံးပဲမင်္ဂလာပါခင်ဗျာကိုရန်စီးတီးနဲ့ကီယာမြန်မာတို့ပူးပေါင်းကျင်းပပြုလုပ်နေတဲ့မေလ6ရက်နေ့မှာ9ရက်နေ့အထိမနက် 9:00 AM ပိုင်းမှာဒီယာအီဗီစ်ဒီလိုတော့ကိုအထူးပရိုမိုးရှင်းနေနဲ့ဝယ်ယူနိုင်မှာဖြစ်ပြီးစပယ်ရှယ်ကက်ရှ်ဘက်များလည်းပြန်လည်ပေးအပ်သွားမှာဖြစ်တော့ကြောင်းလာရောက်အားပေးကြဖို့မမေ့ပါနဲ့ခင်ဗျာဒါအပြင်မြန်မာနိုင်ငံရဲ့လက်ရှိအီဗီလောကမှာနာမည်ကြီးစပီကာများဖြစ်တဲ့ဒေါက်တာဆိုးထွန်းနဲ့ဦးကျော်ကျော်ထွန်းတို့မှာနေ့စက်ကာများနဲ့ပတ်သက်ပြီးတော့မှဒုတိယမြောက်ကိုစာမျက်နှာပြောက
တော့နဲ့အစီအစဉ်တွေလည်းပေါင်းမှာဖြစ်ဖို့ဆက်ဆက်လာရောက်ခဲ့ကြဖို့မပေးပါနဲ့ခင်ဗျာထပ်မံအသေးစိတ်သိရှိချင်တယ်ဆိုရင်တော့ Kia Myanmar ရဲ့ Facebook Page Messenger မှာလာရောက်မေးမြန်းနိုင်လို့ Kia ရဲ့ Hotline ဖုန်းနံပါတ်ဖြစ်တဲ့3999 3300ဖုန်းနံပါတ်ကိုလည်းဆက်သွယ်ဆုံးမေးမြန်းနိုင်ပါတယ်ခင်ဗျာ Kia Movement that inspires